အပိုင်လေနောက်ဆုံးအပိုင်အဆုံးမှာဆိုတော့ယူရီဟာမြို့နားတဝိုက်ကနတ်ဆိုးရီကိုရှာဖွေနေပါတယ်နောက်တော့တီနီယာရရှိသွားခဲ့ပြီးတော်တဲ့ကိုဝင်သွားပါတယ်အဲကတော့သူ့တပ်မြေဩစာရီကိုရခဲ့ပြီးယူရီကိုတွားချပါတယ်တွားနေရင်ကနေနတ်ဆိုးတွေရဲ့တိုက်ခိုက်ရှင်ခံနေရတဲ့လူတယောက်ကိုတွေ့သွားခဲ့ပြီးတော့သူညွန်ပြတဲ့တော်တဲ့ကိုဝင်သွားခဲ့ပါတယ်တော်တဲ့မှာနတ်ဆိုးတွေရဲ့တိုက်ခိုက်ရှင်ကိုခံခဲ့ရပြီးယူရီနဲ့ပြန်လည်တွေ့ဆုံခဲ့ပါတယ်နောက်တော့လူတယောက်ကပေါ်လာခဲ့ကသူ့ကိုသူလိုကီလို့မိတ်ဆက်လိုက်ပါတယ်ပြီးတော့ယူရီကိုသူမကသူရဲ့ကောင်းတယောက်မှဖြစ်ထိုက်ဘူးလို့လောင်ပြောင်တယောက်လိုက်ပါတယ်ယူရီကလည်းသူမထောင်ချောက်တဲ့မိတော်မဆန်းပေမဲ့လည်းအေပါလက်စားရှင်ခံရတာကိုအံ့ဩနေခဲ့ပါတယ်အမှန်တော့လူကီကယူရီထက်အေကိုပိုပြီးစိတ်ဝင်စားနေခဲ့တာပါဘာကြောင့်လဲဆိုတော့အေဟာနတ်ဆိုးဘိုကြီးနဲ့ငကားကြီးကိုလက်တစ်ဖက်ထဲနဲ့ပဲအနားယူခဲ့တာကြောင့်ဖြစ်ပါတယ်အလင်းကလည်းလူကီကိုမင်းကလည်းသူတို့နီးနီးပါပဲလို့ပြန်ပြောခဲ့ပါတယ်ဒါပေမဲ့လည်းလူကီကတော့အလင်းကိုသူတို့ဟာသူ့အဆင့်အစွမ်းလောက်တော့မရှိတဲ့အကြောင်းပြန်ခြေပါလိုက်ပါတယ်ယူရီကသူ့ကိုစပြီးတိုက်ခိုက်လိုက်ပါတယ်ဒါပေမဲ့လူကီကအသားကလေးပေးချောင်လိုက်ကယူရီကိုပြန်လဲတိုက်ခိုက်လိုက်ပါတယ်ယူရီကလည်းလဲကျသွားခဲ့ပါပြီဒါနဲ့အဲကယူရီစီပြေးလာလိုက်ပါတယ်လူကီကလည်းယူရီအစွမ်းဟာဒီလောက်ပဲရှိတာကိုအထင်သေးသွားခဲ့ပါပြီသူကအဲနဲ့အရင်စမတိုက်ခဲ့ရတာကိုနောက်တရနိုင်ခဲ့ပါတယ်ယူရီကလည်းသူမဟာလူကီနဲ့ရှင်နိုင်စွမ်းမရှိတဲ့အတွက်အဲကိုတောင်းပန်စကားဆိုလိုက်ပါတယ်ဒါပေမဲ့အဲကသူဟာရဲရဲနဲ့လေသမားဖြစ်တဲ့အတွက်စိတ်မပူဖို့ပြောရင်းကနေလူကီစီပြေးသွားလိုက်ပါတယ်ဒါပေမဲ့လူကီကတော့သူ့ရဲ့လက်ကိုဆွဲကအဝေးကိုရမ်းလိုက်ပေမဲ့အဲကပြန်ခုံပြီးတော့သူ့စီထပ်တိုက်လာခဲ့ပါတယ်လူကီကသူ့ရဲ့အနက်ရောင်မောအစွမ်းနဲ့အဲကိုမြေအထည်နှိမ်ချလိုက်ပါတယ်အဲကပြန်တက်လာခဲ့ပြီးလူကီကိုသူ့ရဲ့လက်သီးစာကျွေးပြစ်လိုက်ပါတယ်လူကီကလည်းသူ့ရဲ့အစွမ်းနဲ့ပြန်လဲတိုက်ပါတယ်အေဟာအဝေးကိုလွင့်ထွက်သွားခဲ့ရပါပြီ။သူလဲကျသွားတဲ့အခါမှာတော့သူ့ရဲ့အထုပ်ကလည်းပွင့်သွားရပါတယ်။လိုကီရဲ့အစွမ်းကိုကြည့်လိုက်မယ်ဆိုရင်တခြားနတ်ဆိုးရဲနဲ့မတူဘူးဆိုတာသိရမှာဖြစ်ပါတယ်။နောက်တော့လိုကီဟာအဲတို့နှစ်ယောက်ကိုအဆုံးသတ်ဖို့အတွက်လုပ်နေခဲ့ပါပြီ။ဒီအချိန်မှာအေကသူ့ကိုဘာကြောင့်ပြစ်မှတ်ထားပြီးတော့တိုက်ခိုက်ရတာလဲဆိုပြီးသိချင်တဲ့အတွက်ကြောင့်လိုကီကိုမေးလိုက်ပါတယ်။လိုကီကလည်းအေဟာသူ့ရဲ့အနာဂတ်အကြံတွေအတွက်အနောက်အရှက်ဖြစ်နေလို့ရှင်းပြရှင်းရတဲ့အကြောင်းရှင်းပြလိုက်ပါတယ်။နောက်ပြီးဟယ်လင်ကပါသူ့ရဲ့ပြစ်မှတ်ထဲကတယောက်ဖြစ်တဲ့အကြောင်းပြောလာပါတယ်။သူ့စီမံငကားရဲ့အမွေအနှစ်စွမ်းအဝေးကြံနေသေးတဲ့အတွက်အကြောင်းဖြစ်ပါတယ်။အင်ကလည်းဟယ်လင်ရဲ့အကြောင်းကိုပါကြားလိုက်ရတဲ့အတွက်အံ့ဩသွားခဲ့ပါပြီ။နောက်တော့လူကီကယူရီအကြောင်းကိုဆက်ပြောပါတယ်။သူဟာတန့်ရှင်းတဲ့စွမ်းအောက်ကိုရရှိထားတဲ့သူရဲ့ကောင်းတယောက်ဖြစ်ပေမဲ့လို့ဘာမှမတုံ့တတ်မတိုက်တတ်တဲ့လူတယောက်ဖြစ်နေပါတယ်။ဘာပဲဖြစ်ဖြစ်လူကီဟာသူ့ကိုပါရှင်းပြမယ်လို့ဆုံးဖြတ်ထားပါတယ်။ပြောပြပြီးတဲ့နောက်လူကီကလည်းပိုးနဲ့ဆိုးရီကိုဆင့်ခေါ်လိုက်ပြီးသူတို့နှစ်ယောက်ကိုစတင်တိုက်ခိုက်လိုက်ပါတယ်။အင်နဲ့ယူရီကလည်းပိုးကောင်တွေကိုပြန်လည်တွန်းလှန်ကြပါတယ်။ယူရီကအဲကိုပြေးခိုင်းလိုက်ပေမဲ့အဲကတော့ပိုးကောင်တွေကိုပြန်လည်တိုက်ခိုက်ပါတယ်။သူကအကောင်းဆုံးလေတမားတယောက်စိတ်ဓာတ်ကိုပြင်ရှင်တဲ့အတွက်သူမကိုမထားခဲ့ပဲနဲ့ပိုးကောင်တွေကိုတတ်ပြစ်ပါတယ်။ဒါပေမဲ့လည်းလူကီကအဲကိုနောက်ထပ်တိုက်ခိုက်မှုတစ်ခုဖြစ်တဲ့မီခိုရင်နဲ့ထပ်ပြီးတိုက်ခိုက်ပြန်ပါတယ်။အဲကတော့ယူရီကိုဖက်ပြီးကာကွယ်ပေးလိုက်ပါတယ်။မီခိုရင်ရှင်းသွားတဲ့အခါမှာတော့အကြီးမားတဲ့ခြိုက်ခွက်ကြီးဖြစ်သွားခဲ့ရပါပြီ။အဲ့ဒီအချိန်မှာပဲရုတ်တရက်ပိုးကောင်တွေကပိုထွက်လာခဲ့ပြီးယူရီကိုတိုက်ခိုက်ပြန်ပါတယ်။ယူရီကဆူဆူရွာဒဏ်ရာရသွားပုံပေါ်သွားခဲ့ပြီးအဲကလည်းပိုးကောင်တို့ရဲ့ဖမ်းချုပ်ခြင်းကိုခံလိုက်ရပါတယ်။လိုကီဟာသူတို့ရဲ့ကိုနှိကုံးချုပ်ဖို့အတွက်လုပ်နေခဲ့ပါပြီ။ဒါနဲ့ပဲလိုကီကယူရီဖက်ကိုလဲလိုက်ပြီးတော့ယူရီကိုတတ်ဖို့ပြင်ပါတယ်။ယူရီကတော့သူမကိုအားပေးခဲ့တဲ့မိဘတွေအကြောင်းပြန်လဲတွေးနေမိပါတယ်။သူမဟာသူရဲ့ကောင်မဖြစ်နိုင်ဘူးလို့သူများတွေပြောနေခဲ့ပေမဲ့သူရဲ့မိဘတွေကတော့ဖြစ်နိုင်တယ်ဆိုပြီးအများအားအားပေးခဲ့တာပါ။ဒါပေမဲ့လည်းအခုစတော့ပြက်ကွက်သွားတဲ့အတွက်ယူရီဟာသူ့ရဲ့မိဘတွေကိုတောင်းပန်စကားဆိုနေပါတယ်။လိုကီကသူမကိုအဆုံးသတ်ဖို့အတွက်သူ့ရဲ့အစွမ်းကိုထုတ်လိုက်တဲ့အချိန်မှာရုတ်တရက်ဆိုသလိုပဲပိုးကောင်တွေကဖြူလာခဲ့ပြီးကွဲအဲ့သွားခဲ့ပါတယ်။အဲကလည်းလွတ်မြောက်သွားခဲ့ပါတယ်။ပြီးတော့ဒီလိုဖြစ်ရတာဟာသူ့ရဲ့ပိုးတက်စေးကြောင့်ဆိုပြီးပြောလိုက်ပါတယ်။ပိုးတက်စေးကြောင့်ပိုးကောင်တွေကပြန်လဲရှင်းတန်နိုင်စွာမရှိတော့ပါဘူး။လူကီဟာအဲကဒဏ်ရာရနေပြီသားဆိုတော့သူနဲ့တိုက်ဖို့အတွက်ပေါ့ပေါ့လေးပဲလို့တွေးထားလိုက်ပါတယ်။ဒါပေမဲ့လည်းအဲကဘယ်လိုပဲဖြစ်လာဖြစ်လာသူကယူရီနဲ့ဟယ်လင်ကိုကာကွယ်ပေးမှာဆိုပြီးပြန်ပြောလိုက်ပါတယ်။ယူရီကလည်းအဲကဘာကြောင့်များအရှုံးမပေးဘဲနဲ့ဆက်ပြီးခုခံတိုက်ခိုက်နေရတာလဲဆိုပြီးတွေးလိုက်မိပါတယ်။အဲ့ဒါနဲ့ပဲယူရီဟာသူမရဲ့အသိအကြောင်းကိုပြန်လဲစဉ်းစားပါတယ်။ဟိုအရင်တော့ကလူရီဟာသူမကိုသူရဲကောင်းဖြစ်ဖို့အတွက်အားနယ်လွန်းတယ်လို့ပြောလို့သူမကသူရဲကောင်းဖြစ်ဖို့ဆွလို့ရှင်မိခဲ့ပါတယ်။ဒါပေမဲ့လည်းအခုစတော့အဲရဲ့စိတ်ဓာတ်ကိုကြည့်ပြီးသူရဲကောင်းတယောက်ကတန်မာနေရမှာထက်ဘယ်တော့အခါမှအရှုံးမပေးတဲ့လူဖြစ်ဖို့ဆိုပြီးသဘောပေါက်သွားခဲ့ပါပြီ။အဲနဲ့လူကီကိုတိုက်ခိုက်နေတဲ့အချိန်မှာပဲယူရီဟာလူကီကိုဓာတ်နဲ့ဝင်ထိုးပါတယ်။လူကီကသူ့တန်ရာဝေကိုချက်ချင်းတက်တာပျောက်ကင်းအောင်လုပ်နိုင်ခဲ့ပါတယ်။ဒါပေမဲ့လည်းယူရီဟာအနိုင်မရရင်တောင်မှအစွမ်းကုန်လူကီနဲ့တိုက်ခိုက်ဖို့စိတ်ပိုင်းဖြတ်ထားပါတယ်။ပြောနေတဲ့အချိန်မှာပဲယူရီရဲ့သူရဲကောင်းစွမ်းအားဝေနိုးထလာခဲ့ပြီးတော့လိုကီကိုသူမရဲ့ဓာတ်နဲ့တိုက်ခိုက်ပါရင်နောက်ထပ်ဆွမ်းကိုမြင့်တင်လိုက်ပြီးတော့လိုကီကိုတတ်ပြပါရင်ယူရီကလည်းအဲကိုတူရဲကောင်းတူဖြစ်ရရှင်အတိတ်ပဲအသိရှိနားလည်အောင်ကူညီပေးခဲ့တဲ့အတွက်ကျေးဇူးတင်တဲ့အကြောင်းပြောကအဲတယောက်ကလည်းပင်ပန်းနွမ်းနဲ့လွန်းပြီးတော့ယူရီအပေါ်လဲကျသွားခဲ့ပါရင်
เอเดียวตัวมายาปองอปมาอีกเพียงนี้แหละจียูริฮาเอกูตบัวจานิดาพี่เดียจาววงคันไลบารียาเปียวเดียคำรอเอโนลาเคบาบีตัวกาเลอจีเชนส่งตัวเคบีเชยอนตัวจ้ากาไตมีตัวจ้าเปียมารีดิโลเนเวยูริฮาเอกูจีซูเดนสกาเปียวบารีปีรอตัวเนียมยูกูเปียนโพส่งพี่ไลจาบารีหลังชาวไลเนเวยูดีเอทูเซเนอตันจ้าเลียเปียมารีอัตันกาปูบีเจลากายูริกาเลจ้าลาเคบีรอตัวกาตีเอตสีเวกูมักไกตัวในบุลูเปียวบารีตะเกรอเอดีอัตันกาเอกูไลชานิกเรตัวอเมเนအဖေအတန်နေဖြစ်ပါလေအေကလည်းသူ့ရဲ့မိဘရိမန်သဘောပေါက်သွားခဲ့ပြီးယူရီနဲ့သူ့ကိုသူ့အမေမမြင်သွားစေချင်တဲ့အတွက်အေကလည်းယူရီကိုရှီလျက်အမြန်ဆုံးပြေးထွက်သွားခဲ့ပါလေအေတယောက်ခက်လန်လန်ရောက်တော့မှပဲတက်ပြင်းချနိုင်သွားခဲ့ပါလေယူရီကတော့အေတခုခုကြောက်နေတဲ့ပုံစံကိုမြင်ရတဲ့အတွက်ရဲနေခဲ့ပါပြီပြီးတော့အေဟာသူ့ရဲ့အမေပုံစံကိုစိတ်ကူးယဉ်ကြည့်လိုက်ပြီးဘယ်လောက်တော့ကြောက်ဖို့ကောင်းတာလဲဆိုတော့တူကပဲတီးပါလေသူတို့နေရာမြို့ထဲကိုပြန်သွားကြည့်တဲ့အခါမှာတော့အံ့ဩတွားရပါလေသူတို့ပြန်တွေ့တဲ့အခါအရင်ကမြို့လိုမဟုတ်တော့ပါဘူးဟိုတယ်လည်းမရှိပါဘူးလိုကီရဲ့ထင်အောင်ထင်မှာပုံရိပ်ဝင်နဲ့အမြင်မအောင်လှုပ်ထားလိုက်မှတိလိုက်ရပါတယ်ယူရီကလည်းသူ့တဲခုအဖို့အတွက်နောက်ထပ်နေစရာရှာရမယ်လို့ပြောပါတယ်အေကရောအရင်တုန်းကအချောင်းကိုပြန်တွေးနေမိပါတယ်အရင်တုန်းကသူ့ရဲ့မိဘတွေကိုမပြောဘဲနဲ့တက်နဲ့ကစားဖို့ထွက်သွားခဲ့ပူပါတယ်သူ့အမေဟာသူ့ဒုက္ခရောက်မှကိုကြောက်တဲ့အတွက်လိုက်ရှာခဲ့ပါတယ်သူ့ပြန်ရောက်တဲ့အထိတခါဝါမှပဲစောင့်နေခဲ့တာပါเออเองกูเปียกได้คําว่าตู้เยอะอมีหาตู้ทินท้าได้อะไตเป้ตู้กูส่องนี่แค่บี้ตู้มาปี้ลาได้คําว่าตู้ช่างพวกตะค้ากูอเมียนปิ้ไล่ไปเม้ยุติยะตู้เยอะอนอกมาปอลาบาริเอก็เลยจ่อแล่นจาเนี่ยตู้อภิอคันได้กูตะเปี้ยวนทวาเคบาริตู้อภิก็รอตู้อเมเนี่ยยินสั่นย่าร่อมาဖြစ်บารินอกตะนี้มาเนี่ยมาตู้อเมก็เอกูไม่เปลี่ยนพวกตองสู่บาริเอก็เลยดีโลอปุมูမျိုးเสร็จลงนี่เม้สื่อเนาะมုံมีไล่เม้โลပြောกาตู้อเมก็เลยลั่นทวาเคอะพี่เปลี่ยนเลยตองไปมาริอเมก็มนุษย์เสร็จขึ้นมาตู้กูเลตมาเตี่ยวอนีเนี่ยเป้เสร็จลงพวกยีมันท้าดาลาโลเม้บาริตู้ก็เลยตะชาอาจารย์นี่ปอลาเข้เม้สื่อเนาะยัดไหนเนี่ยอาจารย์ပြောบาริပြီးတော့သူအခုထိလုံနေတာကလည်းအဲ့ဒီအလုပ်ကိုချင်းမြတ်နိုးတာကြောင့်လို့ပြန်ပြောပါရီ။နောက်ယူရီနဲ့တွေးဆောင်ကပြန်သွားခဲ့ကြပါရီ။ဒီလိုနဲ့ပဲဒီအပိုင်းကပြီးဆုံးသွားခဲ့ပါပြီ။ဂျန်နေသေးတဲ့အပိုင်းဒီကိုမကြမီမှာဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါရီ။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။